အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပြည်တွင်းဒီပါမှာရှိတဲ့မြန်မာပြည်သူအပေါင်းဘေးရန်နေကင်းပြီးတော့အကျမ်းမချမ်းသာကြပါစေခင်ဗျာကျွန်တော်ကတော့ဖုန်းဆက်တင်ပါကျွန်တော်ဒီနေ့ကျွန်တော်နဲ့အတူဆရာပြိုတရားရဲ့စာတွေဖတ်ကြမယ်အပိုင်းဆက်နှစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမယ်ဆရာပြိုတရားရဲ့စာမလေးကတော့အပိုစာသားတွေဖယ်ရှားဖို့ဆိုတဲ့စာမလေးပဲဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်နဲ့အတူလိုက်ပါပြီးတော့နားဆင်ပေးကြပါအောင်ခင်ဗျာအပိုင်းစနစ်အပိုစာသားတွေဖယ်ရှားဖို့ minimalism လို့ပြောလိုက်ရင်ပစ္စည်းတွေကိုပဲပြည့်မြင့်တတ်ကြတာများတယ်ပစ္စည်းနည်းနည်းနဲ့နေမယ်လိုအပ်သလောက်နဲ့နေမယ်တင်းတင်းရောက်ရဲမယ်ပေါ့သို့တော့သူ့ရဲ့အဓိကရည်ရွယ်ချက်က eliminate the non essential အပိုစာသားတွေမလိုအပ်တာတွေကိုဖယ်ရှားဖို့ဖြစ်ပါတယ်ဒါမှလိုအပ်တာတွေပဲကျန်နေခဲ့ပြီးအဲ့ဒါတွေနဲ့ပြည့်ပြည့်ဝဝရှင်သန်နိုင်မှာဖြစ်ပါတယ်Living with the less, less is more. ဒီလိုပြောကြတယ်။ဒါကြောင့်ပစ္စည်းတွေတည်းမဟုတ်ဘူး။လူတွေလည်းပါတယ်၊အလုပ်တွေလည်းပါတယ်။စိတ်နဲ့ပတ်သက်တာတွေလည်းပါတယ်။မလိုတာမှန်သမျှဖယ်ရှားကြရပါလိမ့်မယ်။ Minimalism နဲ့ Time Management ဟာချိတ်ဆက်နေတယ်။တိကျစဉ်းစားကြည့်ရင်လူဘဝဆိုတာအချိန်တွေနဲ့တိစောက်ထားတာပါပဲ။ဂိမ်းတစ်ခုလို့ပြောရင်ကစားဝင်ပေးထားတဲ့အချိန်ပစ္စည်းနဲ့နှိုင်းရင်expiration date ဒီမတိုင်ခင်ကာလအပိုင်းခြားလေးမှာပဲလှုပ်ရှားရှင်သန်နေကြရတာမဟုတ်လားဒီတော့အချိန်ဖြုန်းတာဟာကိုယ့်အသက်ကိုဖြုန်းနေတာလို့တောင်ပြောလို့ရပါတယ်ဟုတ်ပြီဒါဖြင့်အချိန်ကိုစီမံလို့ရလားဆိုတော့မရပါဘူးဘယ်သူမှဆိုတနေ့24နာရီပဲရပါတယ်ဘယ်သူမှပိုမရသလိုဘယ်သူမှလည်းညော့ပြီးမရပါဘူးအဲ့ဒီ24နာရီကိုဘယ်လိုသုံးသလဲဆိုတဲ့အပေါ်မူတည်ပြီးပဲဘဝတွေကွာခြားသွားကြတာပါအမှန်တော့time management ဆိုတာမရှိပါဘူး attention management ပဲရှိပါတယ်ပြည့်မြတ်အချိန်8နာရီကိုဖယ်လိုက်ရင်ကျန်တဲ့16နာရီမှာဘာတွေကို attention ပေးနေသလဲပြန်စဉ်းစားကြည့် Facebook ကပွဲတွေကို attention ပေးသလားစာဖတ်နေသလားမိသားစုကိုအချိန်ပေးနေသလားကျန်းမာရေးအတွက်အားကစားလုပ်နေသလားတခုခုကိုသင်ယူနေသလားငွေရမယ့်အလုပ်လုပ်နေရလားဒါတွေကပဲကိုယ့်ဘဝကိုအဆုံးဖြတ်ပေးသွားမှာဖြစ်ပါတယ်အပိုစားသားတွေနဲ့ပြည့်နေတဲ့သူကိုယ်ကိစ္စမဟုတ်တာတွေပဲစိတ်ဝင်စားနေတဲ့သူအေးမပါတာတွေအပျော်ပါးတွေနဲ့ပဲအချိန်ကုန်နေတဲ့သူမှအာယုံဆိုင်ဆရာတွေကတိတ်များနေတယ်။ဒီတော့အေးပါတဲ့နေရာတွေမှာသုံးမှုအတွက်အချိန်မလောက်တော့ဘူး။တငယ်ချင်းတွေများဟိုလူလာခေါ်လဲလိုက်သွားဒီလူလှမ်းပိတ်လဲမငင်းနဲ့။တစ်ချိန်လုံးအပြင်ရောက်နေရင်ဘဝကိုတိုးတက်ရေးအတွက်လုပ်ဖို့အချိန်မကျန်တော့ဘူး။မိသားစုအတွက်အချိန်မပေးနိုင်တော့ဘူး။စာဖတ်မယ်ဆို15မိနစ်နေငိုက်လာပြီ။Facebook ကပွဲတွေကြာနိုင်နဲ့ချီတဲ့ live တွေလည်းအစအဆုံးထိုင်ကြည့်နိုင်တယ်အဲ့ဒီချိန်မှာအဲ့လိုပွဲတွေကိုစိတ်ဝင်စားတဲ့သူက attention မပေးတဲ့သူကအကျိုးရှိတာတစ်ခုခုလုပ်သွားပြီဒါကြောင့်အပိုစာသားတွေကိုအာယုံစိုက်နေသည်၍ eliminate the non essential မလုပ်နိုင်သည်၍အချိန်ကိုအကျိုးရှိရှိသုံးနိုင်မှာမဟုတ်ပါဘူးမသုံးနိုင်ရင်ဘဝကလည်းမြင့်မြတ်မားမားဖြစ်လာမှာမဟုတ်ပါဘူးဒီလိုပြောလို့စိတ်ဥဆန်ဆန်တစ်ချိန်လုံးအလုပ်ပဲလုပ်နေရမယ်ပညာပဲလေ့လာနေရမယ်လို့မဆိုလိုပါဘူးနော်ကိုယ်အတွက်ဘာတွေရတကယ်လိုအပ်တယ်ဆိုတာကိုကိုယ်တိုင်အသိဆုံးပါပဲအဲ့ဒါကိုတိကျစစ်ထုတ်ပြီးရေးထားဖို့လိုပါလိမ့်မယ်မိတ်ဆွေအပေါင်းအသင်းတွေနဲ့တွေ့မယ်သုံးမယ်စားကြမယ်တောက်ကြမယ်ဒါလိုအပ်တာပေါ့နဘောပြင်ွက်ဒီမှာကကိုယ့်ရဲ့စိတ်ကျန်းမာရေးကိုလည်းအထောက်အပံ့ဖြစ်ပါတယ်သို့သောညနေတိုင်းစုံကြစိုင်းထိုင်နေကြလို့တော့မဖြစ်ဘူးပေါ့တငယ်ချင်းတစ်ဖွဲ့ပြီးတစ်ဖွဲ့တဝိုင်းပြီးတဝိုင်းဆက်နေလို့ကတော့မဖြစ်ဘူးပေါ့ဒီလိုဆိုလိုတာပါကျွန်တော်တို့မှာအချိန်တစ်ခုပဲ limit ဖြစ်နေရလားမဟုတ်ပါဘူးကိုယ်ဆွမ်းရင်စိတ်ဆွမ်းရင်နေရာလဲအကန့်တန့်နေပဲရှိပါလေ။ပြန်လို့ထွက်ယူသုံးဆွဲနေလို့မရပါဘူး။ဒီတော့အပိုစာသားတွေအတွက်ပဲသုံးနေရင်အရေးကြီးတဲ့အရာတွေအတွက်သုံးစရာမကျန်တော့ပဲဖြစ်နေပါလိမ့်မယ်။အပြင်နေလျှောက်သွားပြီးပြန်အောင်လာတော့စမဖတ်နိုင်။ကိုယ်လည်းလေ့ကျင့်ကမလုပ်နိုင်တော့တာမျိုးပေါ့။အဲ့ထက်ပိုအရေးကြီးတာကစိတ်ဆွမ်းရင်ပါပဲ။ဟိုနေ့ကမိစေတရားလာကြီးပါရင်သူ့ကိုဝေဖန်တိုက်ခိုက်နေကြလို့တဲ့။သူဘာမှလည်းမမှားပဲနဲ့ပေါ့လေ။အဲ့ဒါနဲ့ကျွန်တော်ပြောလိုက်တယ်လောကမှာတရားရဟန်းတို့လူချစ်ခံရတယ်ဆိုတဲ့သူတယောက်လောက်ပြကြည့်ပါလို့ကိုယ်ွယ်ယုံကြည်ခံရတဲ့ဘာသာရေးကောင်းဆောင်တွေမှာတောင်မုန်းတဲ့သူဟာရှိတာပါပဲကျွန်တော်တို့ကဘာမှမဟုတ်လို့လဲဘာမှမမှားပဲနဲ့လဲမင်းဖြစ်နေလို့ကိုယ်ဆဲတာကွာဆိုတဲ့သူတွေအများကြီးရှိပါတယ်အဲ့ဒါတွေကိုသာလိုက်ခံစားနေလို့တော့ပြီးမှာမဟုတ်ပါဘူးအမြဲတမ်းလောင်နေရပါလိမ့်မယ်ဒီတော့ဘလော့တင်တာဘလော့လီလီရှုတင်တာရှုဒါဒီလေအပူစာသားတွေကိုဖယ်ရှားလိုက်ရှင်ပါပဲ
ဒီနေရာမှာလည်းကိုကိုကိုချီးကျူးထားတာအားပေးထားတာနေပဲတာယာနေရမယ်မဟုတ်ပါဘူးဝေဖန်တာတွေထောက်ပြတာတွေမတူတဲ့အမြင်မျိုးလည်းနားထောင်ရပါမယ်အတလွတ်ဆဲဆိုပြစ်တင်နေတာတွေကိုဒါလေးလူရှုဖို့ပြောချင်တာပါတခုခုကိုမလုံးမရောထိချုပ်ချင်တယ်ဥပမာအချိုတွေရှောင်ကျင်နေဆိုလေအဲ့ဒီအချိုမို့နေကိုမျက်စိရှိတဲ့နေရာမှာထားပြီးတော့ထိချုပ်နိုင်မလားစမ်းကြည့်ကြည့်တစ်ခါစိတ်တင်းနိုင်တယ်နောက်တစ်ခါတင်းနိုင်တယ်တဖြည်းဖြည်းနဲ့ဝေဘာဝါတွေကုန်ခန်းလာတော့ညက်နေလဲကြရောစားမိရောဒါကြောင့်ဆွဲဆောင်မှုတွေတက်မတ်စရာအာယုံတွေကိုရှောင်နိုင်ခြင်းဆိုရင်လည်းအဲ့ဒါတွေကိုကိုယ်ပတ်ဝန်းကျင်မှာမရှိအောင်ဖယ်ထားဖို့လိုပါတယ်။ဘုန်းကြီးတွေတကယ်တရားအားထုတ်တဲ့အခါတော့တည်းပဲသွားနေကြတယ်လို့ပေါ့လူသူပေါ်များတဲ့အရက်လက်လာပါတွေပေါ်များတဲ့အရက်မှာနေပြီး Facebook လေးထိုင်သုံးနေလို့တော့တရားထုတ်တရားမြတ်ရဖို့တော့ဆိုတာသိပ်မလွယ်ပါဘူး။အမျိုးသမီးတွေရဲ့အလားတက်ပုံမှောင်မြောင်များစွာကိုမြင်နေရတဲ့အချိန်ငကိုကလေးကနေနေတဲ့ကာမစိတ်တွေတောင်ပိုထကြွလာနိုင်သေးတယ်။ဗုဒ္ဓလမ်းညွှန်ခဲ့တဲ့နေထိုင်နည်းကလည်း eliminate the non essential ပါပဲ။သင်ငန်းအရေးအတွက်တောင်လိုသလောက်ပဲထား။ညစာဆိုမစားနဲ့။စပင်မထားနဲ့။အပိုစားသားတွေကိုဖယ်ခိုင်းနေတာပါပဲ။ဒါမှတရားအထုတ်တဲ့ကိစ္စမှာအာရုံစိုက်နိုင်မှာမလို့ပါ။ပြန်ချိုးရရင်တော့ minimalism ဆိုတာမှာ digital minimalism ပေါက်ကရပေးရဆိုဘလော့လုပ်ထားတာ။ social media ကိုလိုအပ်သလောက်ပဲသုံးတာ။အချိန်သတ်မှတ်ထားတာ။social minimalism ကိုယ့်အတွက်တကယ်အရေးပါတဲ့မိသားစုတငယ်ချင်းစားတဲ့သူတွေကိုပဲအချိန်ပေးတာ emotional minimalism မျှော်လင့်ချက်တိတ်မထားတာဆဲဆိုတိုက်ခိုက်မှုတွေကိုတိတ်မခံစားတာ toxic ဖြစ်တဲ့သူတွေနဲ့ဝေးဝေးနေတာစသဖြင့်ချိတ်ဆက်ပါဝင်နေပါတယ် Michael Angelo ရဲ့စကားကိုယူသုံးရရင်ပပူးထုတာဟာပကြီဆွဲတယ်လို့အစ်စ်ဖန်တီးရတာမျိုးမဟုတ်ပါဘူးတစ်သားတော်ဘောကမလိုအပ်တဲ့အပိုင်းတွေကိုဖယ်ထုတ်ပြတဲ့အခါအယုတ်လက်လက်လေးကျန်ခဲ့တာမျိုးပါဘဝကလည်းအဲ့ဒါလိုပါပဲမလိုအပ်တဲ့ပစ္စည်းတွေလူတွေအာယုံဆိုင်ဆရာတွေကိုဖယ်ရှားလိုက်တော့မှသာဘဝလက်လက်လေးတစ်ခုရုပ်လုံးပေါ်လာမှာဖြစ်ပါတယ်ဒေါက်တာဖြိုးတိဟ4ရက်2လ2024ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ဒီနေ့ဆရာဖြိုးတိဟရေးထားတဲ့အပိုစာသားတွေဖယ်ရှားဖို့ဆိုတဲ့အဆောင်ပါလေးကိုဖတ်ပြပေးပြီးသွားပြီဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ဒီဆောင်းပါးထဲမှာပါတယ်ကျွန်တော်တို့တကယ်ပေါ့နော်ကျွန်တော်တို့ရဲ့ဘဝမှာ eliminate the non essential မလိုအပ်တာတွေဖယ်ရှားပြီးတော့နေနိုင်ဖို့အတွက်တတိပြုမိဖို့အတွက်ကျွန်တော်ဒီဆောင်းပါးလေးကိုကျွန်တော်ဖတ်ပြပေးပြတာဖြစ်ပါတယ်ကျွန်တော်တို့ကိုကိုကိုမသိတာပဲပေါ့နော်ကျွန်တော်တို့ကတကယ်လိုအပ်တာတွေနဲ့ပဲနေနေရလားတကယ်မလိုအပ်တာတွေကိုအလေးခံပြီးတည်ပြီးတော့နေနေရလားအဲ့လိုမျိုးလေးပြန်တတိပြုမိသွားရင်ကျွန်တော်ဖတ်ပြရတဲ့အကျိုးလေးကျွန်တော်ရသွားပါပြီဟုတ်ကဲ့ကျွန်တော်ဒီနေ့ဖတ်ပြရတဲ့ဆရာဖြိုးတိရရဲ့စောင့်မလေးကိုနားထောင်ပြီးတော့မင်္ဂလာရှိတဲ့နေ့လေးဖြစ်ကြပါစေခင်ဗျာအားလုံးကျေးဇူးတင်ပါတယ်